ဆိုတော့ဒီမှာကျွန်တော်တာဝန်ဝတ္တရားနဲ့ပတ်သက်ပြီးတော့လေကျွန်တော်နည်းနည်းပြောခြင်းတယ်တာဝန်ဝတ္တရားလို့တာဝန်ဝတ္တရားနဲ့ပတ်သက်ရင်အစိတ်ပိုင်းသုံးခုရှိတယ်လို့ပြောတယ်တာဝန်ဝတ္တရားပထမဆုံးကဘာလဲဆိုတော့ဥပဒေကြောင်းအရာလိုက်နာဆောင်ရွက်တာတာဝန်ဝတ္တရားတွေဆိုတော့ legal obligation လို့ခေါ်အဲ့ဒါကြောင့်ဘာလဲဆိုတော့အာမိမိရဲ့ကာယပေးတာလို့ခေါ်လို့ဘာကြောင့်လဲမိမိလို့ကာမရရင်စက်မောင်းသွားရင်သူကဥပဒေနဲ့အရေးယူမှာဖြစ်တယ်ဆိုတော့ထောင်ချမှာကြောက်လို့သူကလိုက်နာတော့ဒီခေါ်ကြောင့်ဘာလဲဆိုတော့ social obligation လူမှုရေးအရာလုံးတဲ့လောက်တယ်တာဝန်ရရရှိတယ်ကျွန်တော်မြန်မာနိုင်ငံမှာဆိုလဲဒီတိုင်းပါပဲတငယ်ချင်းတယောက်နေမကောင်းဆိုရင်သွားပြီးတော့မှလူမှားမေးရတယ်သူကအိမ်တက်ဖိတ်ပြီးဆိုရင်သွားရတယ်သူ့ရဲ့သားသမီးဆောင်းမွေးအောင်ပြီးဆိုရင်ချီချူရတယ်အဲ့ဒါလူမှုရေးအရာလုံးတဲ့လောက်တယ်နော်အဲ့တော့တာဝန်ဝတ္တရားတွေပြန်ပြောမှာဆိုပထမဆုံးကတော့ဘာလို့ဆိုဥပဒေကြောင်းအရာလိုက်နာတဲ့တာဝန်ရရရှိတယ်
းကြတော့ကျွန်တော်မြန်မာလိုလုတ်တင်လုတ်တိုက်တယ်လို့ပြောတယ်မလုတ်လည်းရတယ်ကိစ္စမရှိဘူးမလုတ်ရင်ဘာဖြစ်မလဲဆိုခမားကိုခမားရဲ့တငယ်ချင်းတွေခမားရဲ့မိတ်ဆွေအပေါင်းအသင်းတွေကခမားကိုဘာလို့မလုတ်ကဲ့ရဲမှာပေါ့ဗျာအော်ဒီကောင်ဟာလူမမာတော့လာမမေးဘူးအောင်မြင်မှုတွေကိုမချီးကျူးဘူးငါတို့ရဲ့အဲအိမ်ဓာတ်ကိုမလာဘူးဒီလိုပုံစံမျိုးပေါ့ဒါကလူမှုရေးအရာလုတ်တင်လုတ်တယ်နောက်တစ်ခုကကျတော့ကျင့်ဝတ်အရာလောက်မှာတောင်းဖို့တရားရှိရဲအဲ့လားကျွန်တော် moral obligation ကိုကျင့်ဝတ်ရဥပမာဆိုတော့မဲပေးတာပေါ့မဲပေးတယ်ဆိုရင်အားလုံးသိတဲ့အတိုင်းပဲမဲမပေးဘူးဆိုရင်ကျွန်တော်ဥပဒေအရာမဖမ်းပါဘူးဒဏ်လည်းမဆောင်ရပါဘူးဟုတ်တယ်နော်ဟုတ်တယ်နော်မဲမပေးလို့လေခုနပြောတဲ့လူမှုရေးအရာဘယ်သူမှကျွန်တော်တို့မဲမပေးတဲ့ကောင်ဆိုပြီးတော့ဘယ်သူမှကျွန်တော်တို့အပြစ်တင်တာမျိုးတွေရှောင်ဖယ်တာမျိုးတွေမလုပ်ပါဘူးသို့တော်ဒီမဲဘာကြောင့်ပေးရလဲဆိုကျင့်ဝတ်အရာအာဒီနာနိုင်ငံသားတာဝန်နိုင်ငံသားကျင့်ဝတ်ကတော့ကြည်ပြောအောင်ဆိုပြီးတော့မဲပေးတယ်အဲ့တော့နိုင်ငံတနိုင်ငံမှာဒီလို၃၀ရှိပါတယ်ဆိုဥပဒေအရတော့ရှင်းတယ်ဥပဒေအရတော့ရှင်းတယ်သူကဖမ်းမှာကြောက်လို့တန်ကြီးဆောင်မှာကြောက်လို့လောက်တာဥပမာဆိုတော့ကျွန်တော်ခုနပြောတဲ့မီနီကားရတာပြေးပြီးတော့မှတာဝန်ဝတရားကိုထမ်းဆောင်ခြင်းလို့လို့မဟုတ်မီနီကိုဖြတ်မောင်းသွားရင် CCTV ကနေကြည့်ပြီးကျွန်တော်ကိုတန်ကြီးလောက်မှာမဟုတ်လို့အဲလူမှုရေးအရလည်းဒီလိုပဲကျွန်တော်ခုနပြောတဲ့ကိုအတီတယောက်အဖေနာကြီးဖြစ်တယ်ဆိုသတင်းမေးရတယ်သွားရတယ်ကူညီပေးရတယ်ဒါကကျတော့ဘာလဲဆိုတော့မလုပ်ရင်ကျွန်တော်တို့လူမှုရေးအရကျွန်တော်ပြစ်တင်တာလို့ကဲရတာတော့ကြောက်လို့ကျင့်လို့ကြတော့သူကဘာလဲဆိုသူစိတ်แท้อ่ะกูตัวลุกขึ้นดาวงาลงมาผิดมั้ยဆိုတာဟာမျိုးပေါ့ကျွန်တော်ก็ย่าล่ะไม่รู้เออနိုင်ငံတစ်နိုင်ငံကိုကြည့်มั้ยဆိုရင်ကျင့်ဝေးအရာတာဝန်ထမ်းဆောင်တဲ့နိုင်ငံသားတွေများနေပြီဆိုတော့အဲ့နိုင်ငံဟာဒီမိုကရေစီတော်တော်ရှင်သန်တိုးတက်နေပြီလို့ပြောလို့ရပို့ပို့ပြီးတော့มาဒီမိုကရေစီလည်းအချိန်ခိုင်มาနေပြီလို့ပြောလို့ရဥပဒေကြောင့်လိုက်နာတာတဲ့စာရင်ကျင့်ဝေးကြောင့်ဒီလုပ်ငန်းကိုလုပ်တာဥပမာဆိုပါဆိုကျွန်တော်အားလုံးသိတဲ့အတိုင်းပဲကျွန်တော်တို့ငါပြောသည်တလုံးကိုစားတယ်ငါပြောကုန်ထွက်လာဟုတ်တယ်နော်ဒါဆိုရင်ကျွန်တော်အိမ်ငါပြောကုန်ကိုဘာလုပ်ဖြည့်ကြည့်ပါဦးငါပြောသည်စားလိုက်လို့ငါပြောကုန်ကိုထွက်လာပြီငါပြောကုန်ကိုကျွန်တော်ဘာလုပ်နိုင်ငံသားတယောက်နေတယ်ပြစ်မယ်ပြစ်မယ်တွေ့တဲ့နေရာမှာပဲပြစ်လိုက်ရှင်းရှင်းလေးပဲဟုတ်တယ်နော်ပရမအောင်ဆုံးသူဘာကြည့်မယ်ဆိုအမိုက်ပုံးကြည့်မယ်တချို့ဆိုအမိုက်ပုံးရှိလဲအမိုက်ပုံးနဲ့မထည့်ဘူးတွေ့ကြရပြစ်လိုက်အဲ့လားဆိုရင်ကျွန်တော်တို့ကမပြစ်စေချင်ဘာလုပ်မလဲဆိုတော့ကျွန်တော်တို့ကစင်ကာပူလို့ပါလို့မှာလို့ကျွန်တော်တရားဥပဒေကျွန်တော်လုပ်လမ်းမေးအမိုက်ပြင်ရင်ဒဏ်ငွေဘယ်လောက်လဲဆိုတော့9000အဲ့လားဆိုရင်ကျွန်တော်နိုင်ငံသားတော်တော်များများဟာကျွန်တော်မပြောသေးစားပြင်ငါပြောကုန်လမ်းမေးမှာကျွန်တော်တို့မလွတ်ပြတော့ဘူးအဲ့လားဟာသူတိုင်းပြည်ရဲ့တာဝန်ဝတရားတွေကိုကျင့်ဝေအရာထမ်းဆောင်ခြင်းလုံးလို့မဟုတ်ဘူးဒီငါပြောကုန်မဖြစ်တာသူလက်ထက်မှာကင်ပြီးတော့မှအမိုက်ပုံးကိုတွေ့ရင်အမိုက်ပုံးထဲမှာထည့်တာဘာကြောင့်လဲဆိုတော့သူက9000ပေးရမှာဆိုလို့ကျွန်တော်ပြတာသဘောပေါက်လားမသိဘူးအဲ့တော့နိုင်ငံသားတယောက်ဟာသူ့နိုင်ငံမှာရှိတဲ့တာဝန်ဝတရားတွေကိုထမ်းဆောင်လုပ်လို့ရတယ်ဒီကပထမတတိယပါလို့ဥပဒေရပဲမင်းဒါလို့မလုပ်ဘူးဆိုမင်းကိုတန်ကြီးပေးပဲသို့မဟုတ်ရင်တန်ကြီးဆောင်အောင်ထောင်ကြအောင်ကျွန်တော်ကတော့ရလားမသိဘူးရပြီနော်အဲ့တော့ငါပြောဒီစားပြီးသွားရင်နိုင်ငံသားတယောက်ဟာငါပြောကုန်ကိုဘာလို့အောင်မဆိုအမိုက်ပုံမှာသွားပြီးပြရဘာကြောင့်ပြတာလဲဆိုတော့ तू ဟာပြစ်ချင်လို့လို့မဟုတ်ဘူးဘာလဲဆိုတော့တံငွေပါလေ9000စောင်းမှာဆိုလို့ဒီလိုပဲကွန်းစားတဲ့လူတယောက်ကွန်းစားတဲ့လူတယောက်ကလည်းကွန်တရွေးကိုကိုယ့်ရဲ့အိတ်ကလေးထဲမှာပဲထွေးတယ်အမိုက်ပုံးမှာပဲထွေးတယ်ဆိုတာဘာလဲဆိုတော့သိတ်စီကန်းရှိလို့တော့မဟုတ်ဘူးဘာလဲဆိုတော့လမ်းဘေးမှာထွေးလိုက်ရင်တံကြီးဘယ်လောက်လဲ9000ပေးရမှာဆိုလို့ကျွန်တော်ဘုရားရလားမသိဘူးဒါကတမျိုးဒါကတမျိုးဒါကျွန်တော်နောက်ထပ်မေးခွန်းတစ်ခုကျွန်တော်ထပ်မေးမယ်ခမရဟာလမ်းလျှောက်လာရင်လည်းတခြားလူတွေလည်းဖြေလို့ရပါတော့ခမရလမ်းလျှောက်လာရင်လည်းလမ်းဘေးမှာငပြောပုံတစ်ခုတွေ့ဒါကြတော့
အခြေအနေမတူတော့ဘူးပထမကိုစားလို့ထွက်လာတယ်ငါပြောပုံဘာလို့ဆိုတော့အမိုက်ပုံးထဲမှာသွားပြစ်တယ်အဲ့လားဟာတာဝန်သိလို့လည်းဖြစ်နိုင်သလိုဒန်ကြီး9000စောင်းရမှာဆိုလို့လည်းပါလေဖြစ်နိုင်တယ်အခုကျတော့ဒီလိုမခင်ဗျားပြစ်တာမဟုတ်ခင်ဗျားလမ်းပေးမှာမပြောပုံတစ်ခုတွေ့အဲ့လားဆိုရင်နိုင်ငံသားတယောက်အနေနဲ့ဘာလုပ်နိုင်လဲလို့ခင်ဗျားယူဆတယ်ဘလို့ပြုမှုမလုပ်နိုင်လဲလို့ယူဆတယ်တခြားလူလည်းဖြေလို့ရတယ်ခင်ဗျားဆိုတော့ခင်ဗျားတို့အားလုံးကိုကျွန်တော်ပြောတာပါကိုစားပြီးတော့လွတ်ပြစ်ထားတဲ့ဟာမဟုတ်တဲ့အတွက်အမိုက်ပုံးကိုကျွန်တော်တို့ယူပြီးတော့မှလွတ်ပြစ်ဖို့အလားလားညာလားနဲ့တော့လမ်းမှာတွေ့တဲ့မပြောပုံကိုဝီကိုစားပြီးလွတ်ပြစ်ထားတာလည်းမဟုတ်ဘူးသူများစားပြီးလွတ်ပြစ်ထားတဲ့အမိုက်တစ်ခုတွေ့ပြီဆိုရင်ဒါကိုကောက်ပြီးတော့မှအမိုက်ပုံးရှိတဲ့အထိဟိုကောက်သွားပြီးတော့ဒီအမိုက်ပုံးနဲ့ကိုထဲတဲ့အပြုတ်မှုမျိုးကိုလမ်းမှာတွေ့တဲ့အမိုက်ကိုကောက်ပြီးတော့မှမပြင်းဒံငွေဆောင်ရမယ်ဆိုတဲ့နိုင်ငံမျိုးရှိသလားကဘာမှာမရှိဘူးဟုတ်ဘူးမရှိဘူးကိုစားပြီးတဲ့အမိုက်ကိုပဲကိုစားပြီးတော့မှအဟာကိုပဲလမ်းမှာပြင်းဒံငွေဆောင်ပါလမ်းမှာတွေ့တဲ့အမိုက်ကိုကောက်ပြီးတော့မှအမိုက်ပုံးနဲ့မပြစ်လို့ဆိုပြီးတော့ဖမ်းတဲ့နိုင်ငံမရှိဘူးကဘာမှာကျွန်တော်ပြောတာရတာဒီအဲ့ဒီမှာစားဘူးဟုတ်ပါတယ်ကိုစားတာလည်းမဟုတ်ပဲနဲ့လမ်းမှာတွေ့တဲ့ခုနပြောတဲ့ငါပြောပုံတစ်ခုအမိုက်တစ်ခုကိုတွေ့လို့ကိုကကောက်လာပြီးတော့မှဓာတ်တိုင်နှစ်တိုင်လောက်မှရှိတဲ့အမိုက်ပုံးလေးကိုထည့်ပြီးဆိုရင်အဲ့လားပါလဲဆိုတော့ခမားဟာတရားဥပဒေကိုကြောက်လို့ဒီအမိုက်ကိုကောက်နေတာလည်းမဟုတ်ဘူးလူမှုရေးအရာကဲ့ရဲ့မှာဆိုလို့လည်းမဟုတ်ခမားကျင့်ဝေးရဒီအမိုက်ကဒီလမ်းမှာမရှိတဲ့ဘူးဒီငါပြောပုံကလမ်းမှာရှိရင်တယောက်ယောက်တက်နေပြီချော်လဲမှာပဲဆိုတော့ခမားရဲ့ကျင့်ဝင်ခမားရဲ့အတွေးအကြောင်းကြောင့်ခမားကောက်ပြီးတော့မှခမားစားရတာလည်းမဟုတ်ဘူးနဲ့သူများစားရတာကိုကောက်ပြီးတော့မှခမားအမိုက်ပုံးခဲ့ဖို့အချိန်အလုတ်ရှုပ်ခံပြီးထည့်ပြီးဆိုရင်ခမားဟာဘလို့တောင်းဝင်ဖို့တရားမျိုးကိုထမ်းဆောင်နေတာလေဆိုရင်အောက်ဆုံးဟာဖြစ်တဲ့ကျင့်ဝင်အရာလိုက်နာဆောင်ရွက်ကမှတောင်းဝင်ဖို့တရားကိုထမ်းဆောင်နေပြီလို့ပြောလို့ရကျွန်တော်ပြောတာသဘောပေါက်လားမသိဘူးမဲပေးတယ်ဆိုရင်ဒီလိုပဲမြန်မာနိုင်ငံမှာမဲမပေးဘူးဆိုရင်ဘယ်ဆိုးဘယ်ဆိုးရမှာမဖမ်းဘူးမဲမပေးလို့ဖမ်းလို့မရဘူးနောက်တစ်ခုမဲမပေးလို့လည်းဘယ်သူမှလက်ဖိတ်ဆိုင်အတူတူမထိုင်ဘူးမဲအကျင့်မကောင်းဘူးဆိုပြီးတော့ဘယ်မှလည်းမပြောဘူးလူကြီးရသို့တော်ခင်ဗျာမဲမပေးပြအောင်မပေးပေးပြအောင်ပေးတယ်ခင်ဗျာအလုတ်ရှုပ်ခံပြီးပေးတယ်ဆိုတာဘာလဲဆိုတော့နိုင်ငံသားကျင့်ဝေးအရာခင်ဗျာထမ်းဆောင်နေတာဖြစ်တယ်ဒါကြောင့်မလို့နိုင်ငံတနိုင်ငံမှာကျင့်ဝေးအရာထမ်းဆောင်မတောင်းဝန်ဖို့တရားတွေဖြစ်တဲ့လမ်းဘေးမှာအမိုက်တွေ့ကောက်ပြီးပြစ်တာတို့မတော်တဲ့ကိစ္စမတင်တော်တဲ့ကိစ္စတွေ့ရင်ဝင်ပြောတာတို့မဲပေးတာမျိုးကိုလှုပ်ဆောင်ပြီးဆိုခင်ဗျားနိုင်ငံဟာဒီမိုကရေစီနဲ့ပတ်သက်ရင်စပြီးတော့မှအခြေခံမှာဖို့တော့ဖြစ်လာပြီခင်ဗျားနိုင်ငံသားတွေကချင့်ဝေးရလှုပ်ဆောင်အောင်တာဝန်တရားတွေလှုပ်ဆောင်သေးပြီလို့ကျွန်တော်ပြောလို့ရပါတယ်ဒီလိုနိုင်ငံမျိုးဟာဒီမိုကရေစီနဲ့ပတ်သက်ရင်စိတ်ချရပြီလို့လည်းကျွန်တော်ပြောလို့ရပါတယ်ဆိုတော့ကျွန်တော်ရင်တင်ပြမှုခဏကျွန်တော်ကနနာပြီးတော့မှကျွန်တော်ဆွေးနွေးမှုတွေကိုကျွန်တော်ဖိတ်ခေါ်ပါတယ်မိမဆွေးနွေးမှလို့ရှိရင်ဆွေးနွေးလို့ရပါဘူးမိမလို့ရှိရင်ဆွေးနွေးမှလို့ရှိရင်ဆွေးနွေးလို့ရပါဘူးကျားကြီးဘင်္ဂလာပါကျားကြီးတမန်အသက်16နဲ့20 25ဝန်းကျင်လူငယ်တော်တော်များများဒီမဲပေးဖို့ကိစ္စမှာစိတ်ဝင်စားမှုမရှိရတွေ့ရတယ်ရှင်ဥပဝန်းကျင်ပေါ့နော်ဟုတ်ကဲ့ပြောပါအဲ့တော့သူကလမ်းကြောက်ရတယ်ကျွန်တော်နိုင်ငံရဲ့မေးပါခင်ဗျခုနအဲ့လိုင်းပြပြကြာဟုတ်ကဲ့အခုရပါပြီပြောပါဟယ်လိုအဲ့ကြားပါလေမေးပါလိုင်းပြပြကြာပါလေကြာအော်ကိုမြင့်သူကိုမြင့်မင်းသူကနှစ်ကောင်းဖုံးဝင်ထားတယ်အဲ့ဒါကြောင့်မို့အဲ့မှာအတန်းအကူထက်ထက်နေတယ်သိလားမြတ်အကောင်အကူကနှစ်ခုဖုံးဝင်ထားတယ်ဖုန်းနဲ့ဟိုအခုကင်မရာနဲ့ဟိုဥသာ
လက်တော့နေဟောလေအဲ့လိုမနှစ်ခုဖွင့်လာတော့နှစ်ခုကကန့်နေအဲ့မှာဝေးကနီးပြီးတော့လေအတန်ကအက်ဂိုးတွေထက်နေဒီဘက်မှာဩဟုတ်ကဲ့ဟုတ်ကဲ့ပြန်ထွက်လိုက်ပါဖုန်းနေပဲဟိုမှာကွန်ပျူတာနဲ့တက်မှာဆိုဖုန်းကနေပဲ wifi ပဲလွှင့်လိုက်ပြီးအဲဖုန်းကနေအကောင့်ကိုမဝင်နဲ့နော်တခြားလူမေးမယ်ဆိုလည်းမေးလို့ရပါတယ်သူ့ကိုစောင့်ရင်းနဲ့ဆွေးနွေးလို့လည်းရပါချားဘသူမင်းညာဆွေးနွေးစီရရှိပါလားခင်ဗျာမင်းများဆွေးနွေးလို့ရပါတယ်ဟုတ်ကဲ့ဆွေးနွေးလို့လည်းရပါတယ်ချားအော်ကျွန်တော်တို့နိုင်ငံမှာလူငယ်ဒီပေါ်မှာစိတ်ဝင်စားမှုရှိအောင်သင်ကြားရေးပိုင်းမှာရောဘာလို့ဘလို့ပြင်ဆင်မှုတွေလုပ်အောင်လဲပေါ့နော်ဆိုတော့ကျွန်တော်ခုနအာဒီမေးခွန်းနဲ့ပတ်သက်ပြီးကျွန်တော်စပြီးဖြေပါဆိုတော့ကျွန်တော်ဒီအမေရိကန်သမ္မတဒီတတိယမှာသမ္မတဖြစ်တဲ့ Thomas Jefferson ဟာကိုပဲကျွန်တော်ပြန်ပြီးတော့ပြောချင်ပါတယ်ဆိုတော့နှစ်ခုသူရှိပို့လို့လဲလို့ပြောတစ်ခုက habit တော့အင်္ဂလိပ်လို habit ပေါ့အလေအကျင့်ပေါ့နော်နောက်တစ်ခုကတော့ long training ကာလရှည်သင်ကြားမှုဒီနှစ်ခုပေါ့ဆိုတော့ဒီနှစ်ခုကအရန်လိုရတယ်။ဆုံးမကျွန်တော်တို့ကကြတော့ဒီမှာအခုကျွန်တော်တို့ကစပြီးမှရှောက်လန်းတဲ့အခါကျတော့အလေအကျင့်ရလည်းမဖြစ်သေးဘူး။ဟုတ်တယ်နော်။ဆိုတော့ဒီရှောက်လန်းတာကြာတဲ့နိုင်ငံတွေဆိုအလေအကျင့်ဖြစ်ဥပမာဆိုတော့အဖေတွေအဖိုးတွေအွားတွေဦးလေးတွေအတော်တွေကမဲပေးတဲ့အခါကျတော့ဒီတွေ့နေတဲ့အခါကျတော့ကလေးတွေဟာတဖြည်းဖြည်းအသက်ကြီးလာတော့ဩငါးနှစ်မှတစ်ခါဒီကိုယ့်ရဲ့အဖိုးအွားကိုယ့်ရဲ့ဒီဦးလေးတွေကဒီမဲယုံတယုံသွားပြီးတော့မှကျွန်တော်တို့အစိုးရဆိုတဲ့ဟာကြီးကိုသွားပြီးတော့မှလွတ်တော်ကိုယ်စားလှယ်ဆိုတဲ့ဟာကြီးကိုသွားပြီးမှရွေးနေကြတာပါပဲဆိုပြီးတွေ့လာအဲ့လားပါလဲဆိုတော့ခုနပြောတဲ့အလေးအကျင့်ပါဆိုတော့ငယ်ငယ်ကလေးကလည်းကျွန်တော်ကြောင်းတက်တဲ့ခါကြောင်းမှရှိတဲ့ဒီအတန်းကောင်းဆောင်ပဲဖြစ်ဖြစ်အသင်းကောင်းဆောင်ပဲဖြစ်ဖြစ်ကြောင်းကောင်းစီပဲဖြစ်ဖြစ်အဲ့လားမျိုးတွေလည်းတို့ကဘာလို့လဲဆိုတော့အများနဲ့တို့ကခုနပြောတဲ့မဲပေးတာ哦တက္ကသိုလ်ရောက်တော့လဲတက္ကသိုလ်မှာကျောင်းသားကမ္မကားတို့ခုနပြောတဲ့ဖလီလော်အသင်းတို့အနုပညာအသင်းတို့ဘာလို့မှလဲကျွန်တော်တို့ကအမှုဆောင်အနေနဲ့ဥက္ကရာကိုတို့ကမဲပေးကြတယ်ကျွန်တော်ပြောရလားအဲ့တော့တို့မှာဘာရှိလာလဲဆိုတော့တို့မှာအလေအကျင့်အလေအထ habit ပေါ့နော်အလေအကျင့်အလေအထရှိလာတခြားဒီမိုကရေစီရင်းတန်တဲ့နိုင်ငံတွေပေါ့ဆိုတော့ငယ်ငယ်ကလေးကကြီးလာကလေးကကျောင်းတက်ကလေးကကျောင်းမှာလည်းတစ်ချောင်းလုံးအတန်းကောင်းဆောင်နဲ့အသင်းကောင်းဆောင်မဲပေးပြီးယူလာတယ်တက္ကသိုလ်ရောက်တော့လဲကျောင်းသားကမ္မကားကိုမဲပေးပြီးယူတယ်သူကြီးလာတဲ့အချိန်မှာလဲတစ်ချောင်းလုံးသူ့မိဘတွေက9နှစ်တကာအစိုးရနဲ့လွတ်တော်ကိုသွားပြီးယူရတွေ့တဲ့အခါကျတော့သူ့နိုင်ငံရဲ့အလေအကျင့်နဲ့အလေအထအင်မတန်ကောင်းမွန်တယ်လို့ပြောတချိန်ထဲမှာပဲသူ့ရဲ့ကျောင်းစာသင်ခန်းထဲမှာလဲ long training လို့ပြောတယ်သူကျောင်းစာသင်ခန်းထဲမှာ civic education လို့ခေါ်တယ်ပြည်သူနီတိစာကိုလည်းသူကအင်းနဲ့သင်တယ်နိုင်ငံသားရဲ့တာဝန်ကဘာလဲနိုင်ငံသားရဲ့အခွင့်အရေးဆိုတာတဖြည်းဖြည်းနဲ့လွတ်တော်တွေဆိုတာဘာလဲအစိုးရဆိုတာဘာလဲကောင်းမွန်တဲ့အစိုးရဆိုတာဘာလဲကျွန်တော်ပြောရရလားမသိဘူးအဲ့လိုဟာမှုတွေသူကလဲသူငယ်တန်းကလေးကတဖြည်းဖြည်းနဲ့10နှစ်လောက်သင်ထားတယ်ဆိုတော့အကကြတော့သူ့နိုင်ငံဟာအလေအကျင့်ရောအလေအထရော long training ကိုကြာရှည်စွာဒီခုနပြောတဲ့သင်ချောင်းကလည်းရှိတဲ့ကတော့သူက OK တာပေါ့ဆိုတော့အမေရိကန်မှာဖြစ်တာပါတော့သူအကျင့်စပြက်တာအကျင့်ပြက်တာသူတို့မသိဘူးလားဆိုသင်တယ်သူတို့လူငယ်တွေအကျင့်စပြက်တာမြန်မာနိုင်ငံကကျတော့အခုဒီမိုကရေစီရှောင်လန်းတာက10နှစ်လောက်ပဲရှိတဲ့ကတော့အလေအကျင့်အလေအထဟာတော်တော်လေးကိုအားနည်းသေးတယ်လို့ပြောအောင်ကျွန်တော်ပြောတာရလားမသိဘူးကလေးတွေအနေနဲ့ဆိုရင်သူတို့ဘဝမှာသူတို့ဒီမဲပေးတဲ့ဟာကိုလည်းသူတို့ကသိပြီးတော့မှကျွန်တော်တို့ဟိုဘယ်လိုပြောမလဲအလေအကျင့်အလေထားမရှိဘူးကျောင်းမှာလည်းရွေးကောက်ပွဲတွေမရှိဘူးအတက်ကတူရောက်မှသာအခုကျွန်တော်တို့တက်မကဒါကလည်းတက်မကမှာတိတ်ပြီးတော့လူလိုက်ရမှာပါကြရင်ကျွန်တော်တို့ရွေးကောက်ပွဲတိတ်မရှိဘူးအလေးချင်းအလေးချာတိတ်မရှိဘူးတစ်ဖက်မှာတင်ကြားမှုသူငယ်တန်းကနေကျွန်တော်10တန်းအထိမှာကျွန်တော်ပြည်သူနီတိတင်ကြားမှာလေမြန်မာနိုင်ငံမှာလောလောဆယ်ပြီမဖြစ်သေးဘူးဆိုတဲ့အခါကျတော့မြန်မာနိုင်ငံမှာခုနပြောတဲ့18နှစ်နဲ့ကျွန်တော်ခုနပြောတဲ့အသက်25 30ကြားပေါ့first time voter ဖြစ်မယ်အခု9တန်းလောက်ရှိတယ်ဆိုတော့လူတွေဟာမဲပေးဖို့လည်းစိတ်လည်းမဝင်စားကြဘူးမဲပေးဖို့လည်းကျွန်တော်တို့တိတ်ပြီးတော့မှအလားအလာတိတ်မရှိဘူးဆိုတော့ဖြစ်နေတယ်အဲ့တော့ကျွန်တော်တို့နိုင်ငံအနေနဲ့ဒီပြဿနာကိုဖြေရှင်းဖို့ဆိုရင်ဒီမြူကြီးမိဘတွေအနေနဲ့အိမ်မှာအလေးချင်းအလေးထားဖြစ်အောင်ကျွန်တော်တို့လုပ်ဖို့လုပ်တယ်ကျောင်းနေမှာလည်းကျွန်တော်အလေးချင်းအလေးထားဖြစ်အောင်ဟိုမှာအတန်းကောင်းဆောင်နဲ့အသင်းကောင်းဆောင်ဒီတိုင်းဆရာမကတာဝန်ပေးလိုက်တာလည်းစာရင်စာရွက်ကလေးတွေဖြဲပြီးတော့မှကျွန်တော်တို့မဲပေးတဲ့ပုံစံမျိုးပေါ့ကျွန်တော်ကရလာမှာနော်လူနာမည်ကိုစာရွက်ကလေးတွေနဲ့ကျွန်တော်တို့မဲပေးတဲ့ပုံစံမျိုးကွန်ပျူတာစာစီပြီးတော့မှအကြောင်းတွင်းမှာရွေးကောက်ပွဲတွေဟာမျိုးအဲနောက်တစ်ခုကပါလဲဆိုတော့ဒ
ီចောင်းသားတမကရွေးကောက်ပွဲလို့ဟာမို့လုံမယ်ဆိုအလေးချင်းအလေးထားလို့ဖြစ်လာမယ်နောက်ခုနကပြည်သူနီတီတင်ချောင်းမှုလဲအစိုးရသူငယ်တန်းကလေးအတင်မယ်ဆိုရင်ကျွန်တော်တို့ဒီလူငယ်တွေဟာဒီအခုလူငယ်တွေလို့မဟုတ်တော့ဘူးပေါ့နောက်10နှစ်15နှစ်လောက်ကြာရင်ဒီရွေးကောက်ပွဲနဲ့ဒီမိုကရေစီဒီပြည်သူနီတီကိုကောင်းမွန်မွန်နားလည်တဲ့လူငယ်တွေဖြစ်လာလိမ့်မယ်လို့ကျွန်တော်ယူဆတယ်လောလောဆယ်တော့အလေးချင်းအလေးထားလဲအားနေတယ်ခုနကပေါ့တင်ချောင်းမှုကလဲမပီပြင်းသေးဘူးပေါ့မရှိဘူးမဟုတ်ဘူး civic education ကဟိုစပြီးတော့တင်မပီပြင်းပပီပြင်သေးတဲ့အခါကျတော့ဒီလိုပြဿနာမျိုးရင်ဆိုင်နေရတယ်လို့ပဲကျွန်တော်ပြောချင်ပါတယ်။ထပ်ပြီးတော့ဆွေးနွေးကြတဲ့လူချင်းဆွေးနွေးလို့ရ။ Okay ဆရာ။အာကျွန်တော်လည်းတော့ဆွေးနွေးချင်တယ်ဆွေးနွေးပါ။ဟုတ်။အာသမအတွေ့အခွင့်ပြင်ဆင်တယောက် Aristotle သူရေးရတာပေါ့နော်ဆရာ။နိုင်ငံသားပြည်နိုင်ငံအစိုးရအတွင်ပေါ့နော်တော့ဝင်စပခွင့်ရရနိုင်ငံဤကုန်တက်ခါကိုခန်းစားခွင့်ရှိရဆိုတော့ကျွန်တော်မြန်မာနိုင်ငံမှာလည်းဟာနိုင်ငံသားအနေနဲ့ပေါ့နော်ပါဝင်စပခွင့်ရလာပြီဆိုတော့ဒီလက်ဝကထုတ်ပေးတဲ့ဟာနိုင်ငံသားစီစီကပ်ပြားပေါ့နော်ဆရာအဲ့ဒါကိုနိုင်ငံသားဖြစ်ကြောင်းတော့လက်ခံလို့မရသေးဘူးလားပေါ့ဒါလေးဆွေးနွေးချင်တာပါဆရာဆိုတော့ဒီ Aristotle ကကျွန်တော်ပြောတာဆိုအယူအဆပိုင်းဆိုင်ရပြောတာပါသူကเนาะအယူဆပိုင်းဆိုင်ရသူကကျွန်တော်ပြောလို့ပဲလွန်ခဲ့တဲ့နှစ်ပေါင်း2000ကျော်ကဆိုတော့သူတို့မှာဒီနိုင်ငံသားစစ်စီကပြားတို့နိုင်ငံကူးလက်မှတ်တို့ကမရှိသေးတဲ့ခါကျသူကအယူဆပိုင်းဆိုင်ရရပါပြောလဲဆိုတော့ကျွန်တော်ပြန်ပြောရဲဆိုရင်ဝင်ရောက်ဆက်ဖက်ခွင့်ရှိရမယ်နောက်တစ်ခုကပါလဲဆိုတော့ခံစားခွင့်ရှိရဆိုတော့ဝင်ရောက်ဆက်ဖက်ခွင့်နဲ့ခံစားခွင့်ဆိုတော့အယူဆပိုင်းဆိုင်ရပြောတာအဲ့လာကိုလက်တွေ့လုံဆောင်မှုကြောင့်ကျွန်တော်ခုနကပြောတဲ့ခင်ဗျားပြောတဲ့နိုင်ငံသားစစ်စီကပြားအတိမပြုမှုပေါ့ဥပမာကြည့်အောင်ဥပမာဝင်ရောက်ဆက်ဖက်မယ်ဝင်ရောက်ဆက်ဖတ်မှာဆိုအားလုံးသိတဲ့အတိုင်းပဲဟုတ်တယ်နော်နိုဗမာလ၈ရက်နေ့မှာကျွန်တော်တို့မဲပေးတယ်ဆိုဝင်ရောက်ဆက်ဖတ်ဟုတ်တယ်နော်ဒီလိုအစိုးရမျိုးလုပ်ပါဒီလိုကိုယ်စားဝင်ရောက်ဆက်ဖတ်အဲ့ဒီမှာဘာဖြစ်လာပြီလဲဆိုနိုင်ငံသားစစ်စီကပြားရှိမရှိရပြဿနာတက်လာကျွန်တော်ပြောတာပေါ့ပေါ့လားမဲပေးတဲ့အခါကျရင်နိုင်ငံသားစစ်စီကပြားရှိခြင်းဟာပူပြီးတော့မှခိုင်မာမှုရှိတယ်ကျွန်တော်ပြောတာရလားမသိဘူးအဲ့တော့ပါဝင်ဆက်ဖတ်မှုဟာဘာနဲ့ပါဆက်ဆက်နေလဲဆိုအသိမှတ်ပြုမှုနဲ့ဆက်ဆက်ဒါကြောင့်မလို့ဒီနောက်တစ်ခုခံစားခွင့်ကံစားခွင့်ဆိုတာနိုင်ငံသားအခွင့်အရေးတွေခံစားမှုအလုပ်လုပ်မယ်ဆိုပါလုပ်မယ်အလုပ်လုပ်မယ်ဟုတ်လားအလုပ်လုပ်မယ်ခီးသွားမယ်ဟုတ်တယ်နော်အလုပ်လုပ်မယ်ခီးသွားမယ်ဆိုရင်ကျွန်တော်ပြောတယ်မှတ်ပုံတင်မရှိဘဲနဲ့နိုင်ငံသားစစ်စစ်ကပြမရှိဘဲနဲ့အလုပ်လုပ်ဖို့ဆိုတာမလုပ်ဘူးဟုတ်တယ်နော်ကိုယ့်ရဲ့လယ်ထဲမှာကိုယ့်ရဲ့ရိုက်ရွာထဲမှာပဲအလုပ်လုပ်တာတော့ဘာမှကိစ္စမရှိပါနဲ့အစ်စ်မြင့်လုပ်ငန်းတွေဖြစ်တဲ့အစိုးရအလုပ်လုပ်မယ်ကုမ္ပဏီမှာလုပ်မယ်ပြင်ကြားသင်မယ်ဆိုရင်ကျွန်တော်ခုနကပြောတယ်အမျိုးနိုင်ငံသားစစ်စီကပြားမရှိဘဲနဲ့ကျွန်တော်တို့ခီးသွွားဖို့အလုပ်လုပ်ဖို့ပြင်ညာသင်ဖို့ဆိုတာမဖြစ်နိုင်ဘူး။နောက်တစ်ခုနိုင်ငံသားကသွားပြီးတော့စာသင်မယ်။နိုင်ငံသားမှသွားပြီးအလုပ်လုပ်မယ်ဆိုရင်နိုင်ငံသားစစ်စီကပြားနေမကပဲနဲ့ကျွန်တော်တို့ပြောတယ်နိုင်ငံကူးလက်မှတ်ကလည်းပါလေမရှိမဖြစ်ပါဖြစ်တယ်။လိုအပ်လာပြီ။ဟိုနယ်စပ်ကနေခိုးသွားတာတော့တပိုင်းပေါ့လေ။ဒါကြောင့်မလို့ဒီ Aristotle ဟာသူစာပိုင်းဆိုင်ရာပြောတာ။ခုနကပြောတယ်ပါလေ။ပါဝင်ဆက်ဖက်ခွင့်နဲ့ပါလေဆိုတော့ပါလေခံစားခွင့်။အဲ့ပါဝင်ဆက်ဖက်ခွင့်နဲ့ခံစားခွင့်ကိုလုပ်ဖို့ဆိုရင်ကျွန်တော်တို့ကဥပဒေကြောင်းအရာအရေးကြီးတာတော့ဗာလဲဆိုတော့နိုင်ငံသားစစ်စီကပြားကျွန်တော်ပြောရရလားမင်းတို့ကနိုင်ငံသားသွားမှဆိုတော့နိုင်ငံကူးလက်မှာပဲအဲ့လားဟာဗာလဲဆိုတော့ဒီခုနကပြောတဲ့အယူအဆကိုလက်တွေ့ဖြစ်လာအောင်အကောင့်တွေပေါ်တဲ့နေရာမှာလိုအပ်တဲ့ဟာတွေကျွန်တော်ပြောတာသဘောပေါက်လားမင်းအဲ့လိုအပ်တဲ့ဟာတွေမရှိဘူးဆိုရင်သူ့ရဲ့အယူအဆဟာလက်တွေ့မှာအကောင့်တွေပေါ်ဖို့သိပါပြီလေမလွယ်ဘူးကျွန်တော်ပြောတာသဘောပေါက်လားမင်းတချို့နေရာတွေမှာဆိုရှိတယ်ကျွန်တော်မဲပေးရင်နိုင်ငံသားစစ်စီကပြားတောင်းတယ်နိုင်ငံသားစစ်စီကပြားမပြနိုင်တဲ့အတွက်မဲမပေးခွင့်နေမရခဲ့တဲ့အားတွေကျွန်တော်မြန်မာနိုင်ငံမှာရှိတယ်ရပါတယ်နော်နောက်တစ်ခုအလုပ်လုပ်နေတဲ့ဒီတိုင်းနိုင်ငံသားစစ်စီကပြပေးမှကျွန်တော်အလုပ်လုပ်လို့ရနိုင်ငံသားစစ်စီကပြမရှိဘဲနဲ့ကျွန်တော်အလုပ်လုပ်မရအဲ့လားဆိုရင်ကျွန်တော်နိုင်ငံသားအခွင့်အရေးတွေနိုင်ငံသားစစ်စီကပြဒါမှမဟုတ်လေနိုင်ငံကူးလက်မှတ်တွေနဲ့ကလက်တွေ့ပိုင်းဆိုင်ရာမှာဖြစ်လဲဆိုဆက်ဆက်နေဒါကြောင့်မလို့နိုင်ငံအစိုးရတော်တော်များများကလည်းအယူအဆဖြစ်တဲ့ခုနကပြောပေါင်ဆက်ဖတ်ခွင့်နဲ့ခုနကပြောခန်းစားပွင့်ကိုအယူအဆညတာမှုပဲနဲ့လက်တွေ့မှာအကောင့်တွေပေါ်လာအောင်လို့အစိုးရဟာဒီနိုင်ငံသားစစ်စေးကပြာဆိုဖြစ်တဲ့အတိမတ်ပြုမှုကိုသူကလုတ်ကိုလုတ်ပေးရတယ်နိုင်ငံသားတွေကလည်းဒီအတိမတ်ပြုမှုမရရအောင်ဘာလို့ရလဲဆိုတော့တောင်းရတယ်ကျွန်တော်ပြောတာရလားမသိဘူးဒါဆိုမြန်မာနိုင်ငံမှာနိုင်ငံသားစစ်စေးကပြာရဖို့နဲ့နိုင်ငံသားစစ်စေးကပြာလုတ်ဆောင်မှုဟာအရန်အရေးကြီးတဲ့အခြေခံအချက်တစ်ချက်ဖြစ်တယ်ဘာကြောင့်လဲဆိုတော့ပါဝင်ဆော့ဖတ်ခွင့်နဲ့ခန်းစားခွင့်ဒီကောင်ကလာပြီးတော့ဘာလုပ်လဲဆိုတော့ထိမ့်ချုပ်နေတာကိုကျွန်တော်ပြောတာရလားမသိနော်ကျေးဇူးတင်ပါတယ်ကျွန်တော်တော့လောက်ပဲဖြေချင်ပါတယ်တက်ပြီးတော့မှဆွေးနွေးမယ်လို့ရှိပါသားပါခင်ဗျာ။ဟုတ်ကဲ့ဆရာတခုတော့သိကျင်လို့ပါအခုနာဆွေးနွေးနေတာပါ။ပြောပါပြောပါပြောပါ။ဟုတ်ပါပါ။အဲကျွန်တော်အခုရွေးကောက်ဝယ်ဒီမှာပေါ့ဒီမှတ်ပုံတင်ရှိမှမေးပေးတာတချို့ကျွန်တော်ဒီမှတ်ပုံတင်မရှိတဲ့သူတွေအခုလက်တော်ကြားရတာဒီယာယီနိုင်ငံသားတက်ပြားပေးပြီးတော့ဒါရွေးကောက်ပေါ်မှာမေးပေးလို့ရအောင်လုပ်ပြီးမှလေးပြောတယ်ပေါ့။ဒါဆိုဒီရွေးကောက်ပေါ်မှာမေးပေးခံလာရတဲ့ဒီယာယီနိုင်ငံက
ကပ်ပြောက်ကန်ဆောင်ပြီးတဲ့မဲ့ပေးတဲ့သူဟာဒီရေကောက်ဘွယ်ပြီးွားရင်သူ့အနေနဲ့ကကျွန်တော်တို့ရဲ့ဒီနိုင်ငံသားဟိုပေါ့နော်ခံယူဖို့အတွက်ဘလို့နီလန်းအခက်အခဲတွေရှိနေတယ်လို့ပေါ့ခုနောက်ဆိုပါဆိုကျွန်တော်တို့ဒီအလုပ်ကံအခွင့်အလမ်းမှာနိုင်ငံเจ้ามาသွားလို့မဆန်တော့မှာကျွန်တော်တို့ကဒီဟိုတရားဝင်သွားရောက်ဖို့အတွက်ဆိုဒီမှတ်ပုံတွေကအရင်အရေးကြီးလာတယ်ပေါ့ဆက်ခုနပြောပါအဲ့တော့ကျွန်တော်တို့အနေနဲ့ကအခုဒီမှတ်ပုံတွေမရှိတဲ့သူတွေပေါ့ဆရာတို့အနေမှာဒီရေကောက်ဘွယ်မှာမဲ့ပေးဖို့အတွက်ကြတော့ဒါကိုယာယီကပြားနဲ့မဲပေးပြီးတော့ဒီကောက်ပဲပြီးသွားတာမှာသူတို့နေနဲ့မှတ်ပုံတွေမရဘူးဆိုရင်ရောဆရာကျွန်တော်နိုင်ငံသားအခွင့်အရေးဆော်ရှုံးမှုနေနဲ့ဘယ်လိုမျိုးပြန်ပြီးတော့ကိုကုစားပြီးလို့ရနိုင်မလဲပေါ့နော်ဆရာအဲ့ဒါလေးတစ်ချက်တော့သိချင်ပါတယ်ဆရာဟုတ်ကဲ့ကျေးဇူးတင်ပါတယ်အရန်ကျေးဇူးတင်ပါတယ်ဆိုတော့ကျွန်တော်ဒီမှာချင်းလဲအောင်ကျွန်တော်နည်းနည်းလေးပြောချင်ပါတယ်မြန်မာနိုင်ငံမှာအခုယာယီပေါ့ယာယီကတ်ဆိုတာမရှိတော့ပါဘူးဟိုးလုံးအောင်ရှိတယ်ဟိုးလုံးအောင်ရှိတယ်ယာယီကတ်ဆိုတော့ယာယီကတ်ဆိုတာဘယ်လိုဟာမို့လဲဆိုတော့ပျောက်သွားတဲ့လူပဲဖြစ်ဖြစ်เนาะဒီနိုင်ငံသားကပေးဖို့အတွက်စီစစ်နေတဲ့အခါမှာပဲဖြစ်ဖြစ်ပုံမှန်နည်းပြောမှဆိုရင်တော့ဗျာဒီရခိုင်မှာပေါ့ရခိုင်မှာပေါ့နော်ရခိုင်မှာနိုင်ငံသားစီစီကပြပေးဖို့အတွက်စီစစ်နေစေပေါ့စီစစ်နေစေတချို့ကကျွန်တော်လည်းပျောက်သွားတယ်ပေါ့အဲနောက်တစ်ခုကကျွန်တော်အားလုံးသိတဲ့အတိုင်းပဲကျွန်တော်တို့ရှမ်းပြည်မှာရှိတယ်ရှမ်းပြည်မှာကျွန်တော်တို့ဒီအစိုးရနဲ့ဒီငင်းကြမ်းယူလိုက်တဲ့အခါကျတော့အဲ့ဒီဒီတိုင်းသားလက်နက်ကင်ပေါ့ရှမ်းတိုင်းသားလက်နက်ကင်ရဲ့ဒီထင်းချုံအောင်မှာရှိတဲ့ဒီရွာတွေရှိတယ်တစ်ချိန်လုံးကတော့သူကဒီတိုင်းသားလက်နက်ကင်တွေရဲ့ထင်းချုံအောင်မှာရှိတဲ့အခါကျတော့ကျွန်တော်တို့ဒီနိုင်ငံသားစစ်စေးကပြလို့ပဲပြောအမျိုးသားမကုန်နေတော့ပဲမရှိလဲရတယ်ဘာမှမဖြစ်ဘူးလေသူကဘာလို့ဆိုတော့ဒီတိုင်းသားလက်နက်ကင်တွေရဲ့ဟိုခက်ရိုင်းရိုင်းပြောရမယ်ဆိုတော့သဘုံပေါ့ဗျာသဘုံနဲ့ထင်းချုံအောင်မှာနေတဲ့အခါကျတော့သူကဘာကပြမှမရှိလဲရသို့တော့ဒီအစိုးရနဲ့ကျွန်တော်တို့ငင်းငန်းကြီးတွေပဲယူလိုက်တဲ့အခါကျတော့သူကအာဒီဘက်ပေါ့နော်ဒီဘက်ကျွန်တော်ဒီဘက်ဒီအစိုးရထိန်းချုပ်တဲ့နေရာတွေလည်းကျွန်တော်တို့ခီးသွားဖို့လိုပဲလိုအပ်လာတဲ့အခါကျတော့တို့ကဒီနိုင်ငံသားစစ်ဆေးကပြလုပ်ဖို့တော့ဖြစ်တာအဲ့လားတော့အားလုံးသိတဲ့အတိုင်းပဲဒီ1990နောက်ပိုင်းမှာပေါ့90နောက်ပိုင်းမှာနော်တိုင်းသားလက်နက်ကိုင်ထိန်းချုပ်တဲ့နေရာမှာရှိတဲ့လူတွေကိုကျွန်တော်တို့ကအာအတိမတ်ပြုကပြတစ်ခုထုတ်ပေးဖို့လိုရတာသို့တော့အဲ့မှာစီစစ်ဆဲဖြစ်တယ်ဟိုမှာဝါလို့ကိုကန်လို့ကျွန်တော်ပြောရလားမသိဘူးလီစုလို့အခါလို့ဟာတခါကျတော့ဒီအဲ့လိုလူမျိုးတွေကျတော့စီစစ်ဖို့အတွက်ကျွန်တော်တို့ကလိုအပ်လာတော့တေချာလဲကျွန်တော်တို့ကစီစစ်ဖို့ကလည်းမလွယ်ဘူး။ဟောတမိုင်းဆိုင်ရာကြီးကသူကဟိုကြာပြီလွတ်လပ်ရပြီကလေးကတိုင်းသားလက်နက်ကိုင်ဒီပီရင်ဒီတော်လိုင်းကြီးတွေကဖြစ်တဲ့ကားကျတော့အဲ့လူတွေကကျတော့ဒီနိုင်ငံသားဖြစ်မှုမဖြစ်မှုကကျွန်တော်မိဘဘိုးဘွားတွေကနေအားပြီးမှစီစစ်ဖို့ကတိတ်မဖြစ်နိုင်တဲ့ကားကျတော့သူကအလွယ်တကူဆိုဘာလုပ်လိုက်လဲဆိုတော့ကျွန်တော်အများတန်းကျွန်တော်ပြော white cat လို့ခေါ်တယ်အဖြူရောင်ကပြားလေးတော့ဘာလဲဆိုတော့သူကယာယီပေါ့ခင်ဗျားပြောတယ်ယာယီနိုင်ငံသားကတ်လို့ဟာမို့ပေးတာခီးသွွားလို့ရတယ်အဲ့လိုဟာမို့ပေါ့ white cat ကဘယ်မှာရှိလဲဆိုတော့ရှမ်းမှာရှမ်းပြည်ဒေသတချို့မှာရှိတယ်နောက်တစ်ခုကတော့ရခိုင်မှာရှိတဲ့ဒီဘင်္ဂလီတွေနဲ့ပတ်သက်တဲ့အားတွေပေးခဲ့ကျွန်တော်ပြောတာရလားမသိဘူးနောက်ပိုင်းကျတော့ဒီ white cat တွေအားလုံးကိုကျွန်တော်ဖျက်ပလိုက်ဆိုတော့ယာယီနိုင်ငံသားကတ်ဆိုတော့မရှိတော့ဘူးအဲ့တော့ကျွန်တော်အတိတရားရပါမယ်မြန်မာနိုင်ငံမှာယာယီနိုင်ငံသားကတ်ဆိုတော့မရှိတော့ဘူးရမယ်နော်ဆိုတော့မဲပေးမယ်ဆိုရင်လည်းကျွန်တော်ယာယီနိုင်ငံသားကတ်ဆိုတော့မရှိတော့တဲ့အတွက်မဲပေးမယ်ဆိုရှင်းရှင်းလေးပဲသူကဘာနဲ့ဆက်မလဲဆိုရင်မှတ်ပုံတင်နဲ့ဆက်မယ် sorry နိုင်ငံသားစစ်ဆေးကပြားပဲရှိတော့မယ်နိုင်ငံသားစစ်ဆေးကပြားနဲ့ဆက်မယ်ဆိုတော့နိုင်ငံသားစစ်ဆေးကပြားကမြန်မာနိုင်ငံမှာလူတိုင်းမှာမရှိပါဘူးเนาะကျွန်တော်အတိတရားအရာဆိုရင်မြန်မာနိုင်ငံမှာလူ၄သန်းနဲ့၅သန်းလောက်ပါဘာကပြားမှာမရှိဘူးတော့တိုင်းသားဒေသတွေမှာဖြစ်သလိုမြန်မာနိုင်ငံရဲ့ဝေးလံတဲ့တချို့အတွင်ပိုင်းဒီဒေသတွေမှာလည်းရှိတယ်။ဘာကြောင့်ပညာမတက်လို့ပတ်စံမရှိလို့ခီးလည်းမသွားဘူးဆိုပြီးတော့ဒီနိုင်ငံသားစစ်စေးကပြားမလုပ်တဲ့အသက်အရွယ်အမျိုးမျိုးနဲ့အသက်တချို့ဆိုကြီးပြီ။ဘာလို့ကဒီမှာပဲနေမယ်ဒီမှာပဲသေမယ်စားလည်းမသေဘူးနိုင်ငံသားလည်းမသွားဘူးဆိုပြီးတော့ဒီနိုင်ငံသားစစ်စေးကပြားသွားမလုပ်ဘူးပေါ့။ရွာတွေအထိလည်းမြန်မာအစိုးရဟာနိုင်ငံသားစစ်စေးကပြားကိုမလုပ်ပေးနိုင်တဲ့အခါကျတော့ဒီတချို့ဆိုရွာလုံးချုပ်ပြီးပါ။တော့တိတ်ပါလို့ပြီးပါပဲ။အိုနိုင်ငံသားစစ်စေးကပြားရှိတယ်လို့က3နှစ်လောက်ပဲရှိတယ်10တန်းသွားတက်မယ်လူမြို့ပေါ်တက်ပြီးအလုပ်လုပ်မယ်လူအဲနောက်တော့အစိုးရနဲ့ဆက်ဆက်ပြီးတော့မှဟိုဘယ်လိုပြောမလဲရွာအုပ်ချုပ်ရေးမှုလားရွာတကြီးလုပ်တဲ့လူလောက်ပဲဆိုတာရှိတယ်6နှစ်လောက်တော့ပဲရှိတယ်အော်မြန်မာနိုင်ငံကိုပြန်ကြည့်မယ်ဆိုရင်ဒီနိုင်ငံသားစစ်စေးကပြားမရှိတဲ့လူ5တန်းလောက်ရှိတယ်မြန်မာနိုင်ငံမှာဆိုတော့ဒီလူတွေဘယ်လိုမဲပေးမလဲဆိုတော့ပြဿနာပါလဲဆိုတော့ဒီလူတွေကမဲစင်းနေမှာပါတယ်နိုင်ငံသားတွေလည်းဖြစ်တယ်ဟုတ်တယ်နော်နိုင်ငံသားတွေလည်းဖြစ်တယ်မမစကားပြောတဲ့နိုင်ငံသားတွေတိုင်းသားတွေဆိုလည်းနိုင်ငံသားတွေဖြစ်တယ်။သို့တော့သူမှပတ်စံမရှိလို့ခေးမသွားနိုင်လို့နောက်တစ်ခုဒီဟိုစိတ်ပါမဝင်စားမှုမရှိလို့အကြောင်းမူကြောင့်နိုင်ငံသားစီစီကပြမရှိတဲ့အခါကျဒီလူတွေဘလို့မဲပေးမလို့ဆိုတဲ့ပြဿနာရှိလာ။အဲ့ဒီကကျတော့ဘာလုပ်လဲဆိုတော့ကျွန်တော်တို့ပြီးခဲ့တဲ့2015တုန်းကနော်2015နော်ကျွန်တော်ပြောတာသေချာလေးနားထောင်2015တုန်းကဘာလုပ်လဲဆိုတော့မဲပေးတဲ့နေရာမှာအထောက်အကူပြုအောင်
ဆိုင်ရွက်ကလေးပြီးတယ်ဆိုင်ရွက်ကလေးသူ့မို့ကပ်ပြားမို့ဆိုင်ရွက်လေးမဲစင်းထဲမှာဒီလူကပါတယ်မဲစင်းထဲမှာနံပါတ်ကဘလောက်ဖြစ်တယ်ဆိုတော့ပြောမယ်ဆိုရင်တော့ဟောပေါ့ဆိုင်ရွက်ကလေးပေါ့မဲဆိုင်ရွက်ပေါ့မဲဆိုင်ရွက်လိုဟာမျိုးလေးဆိုင်ကလေးပြီးတယ်အဲ့လားလေးနဲ့သွားပြပြီးတော့မှကျွန်တော်တို့မဲပြီးတဲ့အခါမှာပို့ပြီးတော့ဘာဖြစ်လဲဆိုတော့လွဲကူတယ်အဲ့လားတော့ဘာလဲဆိုတော့အာနိုင်ငံသားစစ်စီကပြမရှိတဲ့လူပေါ့သူကယာယီတက်တေကံကတ်လို့မဟုတ်ပါဆိုင်ကလေးပဲဆိုင်ကလေးပါပါလေးပဲအဲ့ဆိုင်ကလေးမှာဓာတ်ပုံလည်းမပါဘူးအဲ့ဆိုင်ကလေးကိုဟိုမဲရုံမှုကိုပေးလိုက်ရင်မဲရုံမှုကအဲ့ဆိုင်ကလေးကိုယူထားလိုက်တယ်ယူထားပြီးတော့မှသူတို့ခမရောမဲပိတ်ခွင့်ပြုလိုက်တယ်ပေါ့နော်အခုလဲကျွန်တော်တို့အဲ့လိုပုံစံမျိုးလုပ်မယ်လို့ကျွန်တော်သိရတယ်အဲ့လားယာယီတက်တေကံကတ်မဟုတ်ပါဘူးကျွန်တော်ကတော့ရတယ်နော်မဲပေးဖို့သူကလွယ်အောင်လို့သူဆိုင်ရကလေးထုတ်ပေးခြင်းဖြစ်ပါတယ်ဆိုတော့ကျွန်တော်အနေနဲ့ပြောမယ်ဆိုရင်တော့နိုင်ငံအစိုးရအနေနဲ့နိုင်ငံသားတွေအပေါ်ကိုပထမအကြိမ်ဆုံးလုပ်ပေးရမယ်သူတို့မှလည်းတာဝန်ဝင်တွေအရှိရှိပါအဲ့လားပါလဲဆိုတော့နိုင်ငံသားစစ်စေးကပြားကိုအလွဲတကူကျွန်တော်ပြောတာနော်နိုင်ငံသားစစ်စေးကပြားကိုအလွဲတကူငွေချေးကုန်ကြမှုအ ਨੇ ဆုံးနဲ့ထုတ်ပေးနိုင်ဖို့အရေးကြီးပါတယ်ဘာကြောင့်လဲဆိုတော့ဒီနိုင်ငံသားစစ်စေးကပြားရမှသာလေနိုင်ငံသားတွေဟာပါဝင်ဆက်ဖက်ခွင့်နဲ့လွယ်ကူသွားမယ်ခံစားခွင့်တွေလည်းပြည့်ပြည့်ဝဝရနိုင်မယ်လို့ဆိုတော့ကျွန်တော်တို့လက်တွေမှာဘာမှကျွန်တော်တို့ဒီငင်းစရာမရှိတဲ့အတွက်အစိုးရတရက်အနေနဲ့ပြည်သူလူထုကိုအနည်းဆုံးအခြေခံအကြဆုံးလုပ်အောင်မယ့်ကိစ္စအရောစာတင်ပေးတာတို့ဆေးကူပေးတာတို့လမ်းပေါက်ပေးတာတို့မီးရအောင်လုပ်ပေးတာတို့စာရင်နိုင်ငံသားတိုင်းကိုနိုင်ငံသားစစ်စေးကပြအလွယ်တကူလုပ်ပေးနိုင်ဖို့လိုပါတယ်ဒါသူ့ရဲ့တာဝန်ပါသူ့ရဲ့ဝတ္တရားပါမလို့ဘူးဆိုရင်နိုင်ငံသားတော်တော်များများဟာဝင်ရောက်ဆက်ဖောက်လို့လည်းမလွယ်ဘူးရပိုင်ခွင့်နဲ့ဝင်ရည်ရဖို့လည်းမလွယ်ဘူးလို့ပဲကျွန်တော်ပြောချင်ပါဒါ basic right လို့ခေါ်တဲ့နိုင်ငံသားစီကပြရဖို့ကနိုင်ငံသားတိုင်းမရှိဖြစ်ရတဲ့နဲ့ဝင်ရည်တူဖြစ်ပါတယ်လို့ကျွန်တော်ပြောချင်နောက်ဆုံးမေးခွန်းလေးမေးပြီးရင်တော့ကျွန်တော်တို့ခဏဒီနေ့ဆွေးနွေးမှုရလိုက်မယ်လို့ကျွန်တော်စဉ်းစားပါတယ်ကိုလွန်တန်းရေနော်ဒါကြောင့်မို့ကျွန်တော်နောက်ဆုံးမေးခွန်းလေးကျွန်တော်မေးဖို့ကျွန်တော်ဖိတ်ခေါ်ပါဆွေးနွေးပါပါဘယ်လိုလဲခဏငယ်လို့ပါလို့ဆွေးနွေးဖို့ရှိရင်ဆွေးနွေးလို့ရပါတယ်ဒီဘက်ဒီနေ့ဟောဆရာခုနကပြောတဲ့ဟာပြဒီ2020ဒီ2020မှာအဲ့ဒီဒီလိုမဲပေးဖို့ရာလေကျွန်တော်တို့ဒီဘက်မှာဆိုလို့ရှိရင်စစ်ရှောင်နေစစ်ပေးဒုက္ခတွေနေရတယ်သူတို့မှာမပုံတင်လည်းမရှိဘူးအဲပုံစံသုံးသွားလျှောက်ထားတော့လေအိမ်နောက်စုပြောင်းမှလို့ပြောတယ်ဆရာအဲ့ဒီအဲ့ဒါဘယ်လိုများဟိုစာရွေးကောက်ပွဲကော်မရှင်ကအတီးပြုတ်လမ်းပြူဆရာအိမ်မဲပေးခွင့်ကိုလေအဲ့ဒါပြဿနာအများကြီးရှိပါအဲ့ဒါပြဿနာအများကြီးရှိတယ်အများရန်ဒီရွေးကောက်ပွဲကော်မရှင်နဲ့တွေ့တိုင်းကျွန်တော်တို့အများရန်ပြောလို့ရှိတယ်ဒီဒုက္ခသည်စခန်းတွေပေါ့နော်စစ်ဘေးရှောင်ဒုက္ခသည်စခန်းအနေနဲ့ဒီကျွန်တော်တို့ဒီရွာပြောင်းနေပေါ့နော်ရွာပြောင်းနေသူလည်းရွာအဲ့လာတွေနဲ့ပတ်သက်ပြီးတော့မှဒီမဲပေးခွင့်တွေရဖို့ဒီလုပ်ဖို့လိုအပ်တယ်လို့ကျွန်တော်တို့အများအားပြောလို့ရှိတယ်ဆိုတော့သူတို့ကတော့ဘယ်ရပဲပြောလဲဆိုတော့မူပေါင်းနေပေါ့နော်ဥပဒေမူပေါင်းနေအရာပဲပြောတယ်ဥပမာဆိုပါဆိုအာရွာမှာနေတယ်တိုက်ပွဲတွေကြောင့်တော့ဖက်တရွာကိုဖက်ပြေးတယ်အဲ့ရွာမှာကျွန်တော်တို့ဒီစစ်ဘေးရှောင်ဒုက္ခသည်စခန်းသို့မဟုတ်လည်းကျွန်တော်တို့ကရင်ပြည်နယ်မှာဆိုလည်းဒီဘုံတော်ကြီးအကြောင်းနေမှာနော်ကတ်ပြီးတော့မှကျွန်တော်တို့စစ်ဘေးရှောင်ဒုက္ခသည်စခန်းနေကျွန်တော်ဖွဲ့တာအဲ့တော့သူကဘယ်မှာမဲပေးမလဲဆိုတဲ့ကိစ္စပါပဲသူကလကူရွာရှိတဲ့မဲဆန္ဒနယ်မှာပေးမလားအဲသုံးမုံရွှတ်ပြေးလာတဲ့ရောက်သွားတဲ့ဘုံကြီးချောင်းရှိတဲ့မဲဆန္ဒနယ်မှာပေးမလားဆိုတာရှိတယ်တချို့ကြတော့လဲလွယ်ပါတယ်ဟိုပြေးတဲ့နေရာတိတ်အဝေးမဟုတ်ဘူးလကူရှိခဲ့တဲ့ရွာကလည်းဒီမဲဆန္ဒနယ်ပဲနောက်တစ်ခုကကြတော့ဘာလဲဆိုတော့ရောက်သွားတဲ့ဘုံကြီးချောင်းကလည်းဒီမဲဆန္ဒနယ်ပဲဆိုရင်တော့တိတ်ကိစ္စမရှိဘူးတချို့ကြတော့မြို့နယ်ကိုပါကျော်ပြီးပြေးကြအားလုံးသိတဲ့အတိုင်းပဲတချို့နေရာတွေမှာဆိုတော့ကျူဒီမြို့နယ်တခုအနေနဲ့တိုက်ပွဲဖြစ်လို့ဆိုတော့နောက်ထပ်ရောက်သွားတဲ့ဘုံကြီးချောင်းကနောက်ထပ်တမြို့နယ်ဖြစ်သွားအဲ့ဒီခါကျတော့သူတို့ကဘယ်မဲစင်းနဲ့ထည့်မလဲဆိုတော့ပြဿနာပေါ့နော်ငကူရှိတဲ့ရွာမဲစင်းနဲ့မှာပဲထည့်မလားအဲ့ဒီမြို့နယ်မှာပဲထည့်မလားသို့မဟုတ်ရောက်နေတဲ့ဒီဘုံကြီးချောင်းနဲ့ဒုက္ခသည်စခန်းနေမှာရှိတဲ့မြို့နယ်မှာပဲထည့်မလားရှမ်းမှာဆိုတော့ဒီလိုပါပဲတချို့ရွာတွေကလည်းပြေးတာမြို့ပေါ်ထိရောက်လာတာဟုတ်ဆိုတော့အဲ့ဒီပြဿနာကကြီးကြီးမားမားဖြစ်တဲ့ခါကျတော့ကျွန်တော်တို့ရွေးကောက်ဘွက်ကော်မရှင်ကအများအားပြောတယ်အဲ့ဒါရွေးကောက်ဘွက်ကော်မရှင်ကလည်းသူတို့အမဲပေးခွင့်မဆုံးရှုံးစေရပါဘူးလို့အများအားပြောတယ်မြန်မာပြောလို့သို့တော့သူတို့ရဲ့လုံထုံးလုံကြီးတွေအရာဆိုရင်ဟာလာကျွန်တော်ခုနကပြောတဲ့ရွာတရွာကနေနောက်တဲ့တမျိုးနယ်ကိုရောက်သွားပြီဆိုရင်ငကူရွာမှာရှိခဲ့ကြောင်းငကူရွာမှာရှိခဲ့တဲ့အိမ်တော်သူစီရင်
တော့အားလုံးသိတဲ့အတိုင်းပဲကြေးဝါရီဆိုတာလေပြည်ထဲရေးစင်းရင်ပေါက်ခဲ့ဟလာဒီအိမ်တော်သူစင်းရင်နေရှိတဲ့ကြေးဝါရီရှိတယ်လို့ပြည်ထဲရေးစင်းရင်မပေါက်ဘဲနဲ့ကိုယ်ပိုင်ကိုနေတဲ့ဟိုအစင်လာရနေတဲ့ရွာတွေရှိတဲ့ကားကြတော့သူတို့ရဲ့ရွာနေထိုင်ကြောင်းရွာရဲ့နာမည်ဒီစင်းရင်လို့ပေါ့ကွာအတိအကျပြန်ပြနိုင်မှုဆိုတာအင်မတန်ခဲရင်ပါတယ်အားလုံးသိတဲ့အတိုင်းပဲထွက်ပြေးလာပြီဆိုပြီးတော့ဒီအသက်ကိုပဲပေါအောင်ယူလာတဲ့ကားကြတော့ဆားရဲဆားတဲ့နေရာလည်းမရှိတဲ့ကားကြတော့ဒီဟာတော်တော်ခက်ခဲတဲ့ကိစ္စဖြစ်သွားတယ်အဲ့တော့အခုလက်ရှိဥပဒေမူပေါင်းနေအရာဆိုရင်ဒါကျွန်တော်စိတ်တော့မကောင်းပါဘူးဒီလူတွေမဲပေးဖို့မဖြစ်နိုင်တော့ပါဘူးဆိုတော့အကယ်၍ပြည်တော်သူရွေးကောက်ကော်မရှင်နဲ့အောက်ခြေမှာရှိတဲ့ကော်မရှင်ဟုတ်တယ်ဆရာညှင်းနေတာအများကြီးဟုတ်အဲ့တော့ပြည်တော်သူရွေးကောက်ကော်မရှင်ကနေပြည်တော်မှာဒီဥပဒေမူပေါင်းနေရဲ့နော်အောက်ခြေမှာရှိတဲ့လှုပ်ဆောင်နေတဲ့လူတွေဟာစိတ်ကောင်းစေတနာရှိရှိနဲ့တာဝန်ယူမှုတာဝန်ခံမှုအပြည့်နဲ့ဒီခုနပြောတဲ့တီထွင်မှုပေါ့နော်လုံဆောင်ပေးလို့စိတ်သာမရှိဘူးဆိုတော့ဒီလူတွေမဲပေးခွင့်ဟာမရနိုင်တော့ပဲလို့ပဲကျွန်တော်ဖြေချခြင်းပါတယ်ကျေးဇူးတင်ပါတယ်ဘာကြောင့်လဲဆိုတော့ဥပဒေမူပေါင်းတွေကလည်းခိုင်ခိုင်မာမာမရှိဘူးနောက်ခုလုံဆောင်နိုင်မှုအတိုင်းတာပေါ့လုံဆောင်နိုင်မှုအတိုင်းတာအဲ့အောက်ခြေမှာလုပ်တဲ့ဒီကော်မရှင်အဖွဲ့ဘွဲအစင်စင်ရဲ့လုံဆောင်နိုင်မှုအတိုင်းတာစေတနာထက်သန်မှုအတိုင်းတာကိုမူတည်ပြီးတော့ကြည့်မယ်ဆိုရင်တော့ကျွန်တော်ထင်တယ်အလားလားအင်မတန်နည်းတယ်လို့ပဲကျွန်တော်ဖြေချခြင်းပါတယ်သူတို့မဲပေးဖို့ပြောမလွယ်ပါဘူးကျေးဇူးတင်ပါတယ်နောက်ဆုံးမေးခွန်းတစ်ခုကျွန်တော်ဖိတ်ခေါ်ပါတယ်လေဥပဒေတောင်းတာအတန်တိတ်တယ်ဥပဒေတောင်းတာရချက်မေးပြပါဆရာမန်းတော်ကလူနဲ့ကျွန်တော်ဒုံတော့ကလူကကအောက်ဆရာခုနမေးထားရလေနဲနဲရတယ်အတန်နဲနဲရတယ်နေဟယ်လိုဟောဟောစနဆရာဆွေးနွေးသွားတာရာဆိုလို့ရှိရင်ပေါ့နော်အဲ့ဟိုဥပဒေရာကစီပီရှောင်နေနေလဲပြီးလို့မရတော့သူတို့အခွင့်အရေးဆုံးချုပ်နေတာမူတယ်ခါကြတော့ပေါ့ဒါသူတို့လုံးဝသူတို့ဥပဒေတောင်းရာသူတို့မဲပေးနေလို့ပြရဖို့ပေးခြင်းနဲ့ဒါပေမဲ့အဲ့ဟိုသူတို့ဟာပေါ့သူအဲ့လိုဥပဒေလိုနီးစနစ်တွေကြောင့်မဲပေးလို့မရတော့အားကြသူတို့ဘယ်လိုမျိုးပေါ့သူတို့အခွင့်အရေးဆုံးချုပ်နေတာမျိုးရှိမယ်လို့ပြောခြင်းအားလို့တော့ခါကြတော့ပြကျွန်တော်ဒီစစ်ပီရှောင်ပေါ့နော်စစ်ပေးရှောင်နေရဥပဒေမူပေါင်းနေအရာပေါ့နော်သူတားရတာတော့မဟုတ်ကျွန်တော်ပြောတာပြတာနော်ဥပဒေရဒီစစ်ပေးရှောင်နေမဲပေးလို့မရဘူးလို့ကျွန်တော်ဟိုပြောတာပေါ့ပေးလို့ရလို့လုံးကြီးလုံးတုံးလုံးကြီးတွေပေါ့နော်ဥပဒေမူပေါင်းနေရအားကောင်းမလို့ဆိုတော့ကျွန်တော်ဒီစစ်ပေးရှောင်တဲ့ပို့ပြီးတော့မှကျွန်တော်တို့ဒီဝမ်းနေဖို့ကောင်းတဲ့လူတွေကိုကျွန်တော်နည်းနည်းပြောချင်အဲ့လားဆိုပင်လေရချာမရောက်နေတဲ့နိုင်ငံသားရောက်နေတဲ့ကျွန်တော်တို့မြန်မာနိုင်ငံရဲ့အာဒီအလုပ်သားတွေပေါ့ဆိုတော့စင်းစရာတွေရဆို၅သန်းလောက်ရှိတယ်နော်ထိုင်းနိုင်ငံမလေးရှားနိုင်ငံနဲ့ကျွန်တော်တို့ဒီနိုင်ငံသားမှရောက်နေတယ်ကျွန်တော်တို့မြန်မာနိုင်ငံအဲ့လူတွေဟာမြန်မာနိုင်ငံကိုအလုပ်လုပ်ပြီးတော့မှကျွန်တော်တို့ကျွန်တော်အတိတရားအရာဆိုမြန်မာနိုင်ငံရဲ့အဓိကအကြီးဆုံးဝင်ငွေကိုသူတို့ရှာပေးတာကျွန်တော်အများအားသိတယ်လေယာထွက်ကုန်လို့ရေနံလို့ဆိုတော့မဟုတ်မြန်မာနိုင်ငံရဲ့အကြီးဆုံးဝင်ငွေဟာပင်လယ်ချာမှရောက်နေတဲ့အလုပ်သမားတွေရဲ့မြန်မာနိုင်ငံငွေလွှဲဟာမြန်မာနိုင်ငံရဲ့အကြီးဆုံးဝင်ငွေပဲအဲ့ဒီလူတွေဟာတိုင်းတစ်ပါးကိုသွားပြီးတော့မှဒုက္ခခံပြီးတော့မှကျွန်တော်မြန်မာနိုင်ငံရဲ့အကြီးဆုံးဝင်ငွေကိုရှာပေးနေတယ်သူတို့ရဲ့အသက်တွေကိုကြည့်မယ်ဆိုရင်လည်းမဲပေးခွင့်ရလာပြီလားအသက်တွေပဲနိုင်ငံသားမှတော့သွားပြီးအလုပ်လုပ်နေဆိုအားလုံးသိတယ်တဲ့ခင်ဗျာ18နှစ်ကျော်ပြီလားဟုတ်တယ်နော်အားလုံးအားကောင်းမောင်းတန်တွေပဲမြန်မာနိုင်ငံအခုလက်ရှိဥပဒေမူပေါင်းနေရဆိုနိုင်ငံသားမှရောက်နေတဲ့လူတွေမဲပေးဖို့ဆိုဘာဖြစ်ရမလဲဆိုတော့နိုင်ငံတော်ကနေတရားဝင်စေလွတ်တဲ့လူဖြစ်ရအောင်နိုင်ငံတော်ကနေတရားဝင်စေလွတ်တဲ့လူဆိုတော့ passport နဲ့ခုနကပြောတော့ work permit နဲ့သွားပြီးအလုပ်လုပ်တဲ့လူဆိုလိုတာအခုနိုင်ငံသားမှရောက်နေထိုင်းနိုင်ငံအပါအဝင်နိုင်ငံသားမှရောက်နေတဲ့မြန်မာနိုင်ငံသားတွေဟာအားလုံးဟာ passport တွေ work permit တွေနဲ့သွားပြီးအလုပ်လုပ်နေတာမဟုတ်ဘူးတချို့ဆိုရင်လည်း passport မရှိဘူးခိုးပြီးသွားတချို့က passport ရှိတယ် work permit မရှိဘူးဆိုတဲ့အခါကျတော့ဒီ၄သန်းလောက်ကဥပဒေမူပေါင်းနေအရာခုနကပြောတဲ့ name page နဲ့ဆုံးရှုံးသွားတယ်ကျွန်တော်ပြတ်သဘောပေါက်လားမသိဘူးတရားဝင်စေလွတ်ကမယ် passport ရှိရမယ် work permit ရှိရမယ်ဆိုတော့ဒီကျွန်တော်တို့ကိုပတ်စံဖြာပေးနေတဲ့ကျေးဇူးရှင်တွေကမဲပေးလို့မရဘူးနောက်တစ်ခုကျွန်တော်ပုံမှန်လေးနဲ့ဖြတ်ပြောအောင်နောက်တစ်ခုကလုံထုံးလုံနေလုံထုံးလုံနေကဘာလို့ဆိုတော့ပန်ယုံကိုသွားပြီးမဲပေးရမယ်ဆိုတော့မြန်မာနိုင်ငံသားတွေဟာထိုင်းနိုင်ငံဆိုတော့ထိုင်းနိုင်ငံဘန်ကောက်မြို့မှာပဲအလုပ်လုပ်နေတာမဟုတ်ဘူးမလေးဆိုတော့ဒီတိုင်းပဲကွာလာလမ်ပူမှာပဲအလုပ်လုပ်နေတာမဟုတ်ဘူးသူတို့အလုပ်တွေအားလုံးက rubber တော်တွေစိုက်ခင်းတွေစက်ယုံတွေပြတော့ပြန်ကျဲနေတာအဲ့ဒီလူတွေဟာမဲစင်းတင်ဖို့အတွက်တစ်ခေါက်မဲပေးတဲ့ခါမှာတစ်ခေါက်မဲစင်းပါမပါသွားကြည့်ပေါ့တစ်ခေါက်သုံးခေါက်သွားပြီးတော့မှကျွန်တော်ခုနကပြောတယ်ကြည့်ဖို့ဆိုတော့လွယ်ကူတဲ့ကိစ္စမဟုတ်ဘူးနောက်တစ်ခုအားလုံးသိတယ်ကောဗစ်ဖြစ်နေတဲ့ခါကျတော့ထိုင်းမဲဖြစ်ဖြစ်မလေးပဲဖြစ်ဖြစ်နေကြော်ပြီးတော့မှပြည်နယ်ကြော်ပြီးတော့မှသွားဖို့ဆိုတော့လွယ်ကူတဲ့ကိစ္စပေါ့ဆိုတော့ကျွန်တော်တို့မြန်မာနိုင်ငံရဲ့
ဥပဒေအရဆိုရင်ကျွန်တော်တို့ပင်လယ်ရခြားမှာရောက်နေတဲ့နိုင်ငံသား၅သန်းဟာအစိုးရတရားဝင်စီလွတ်တာမဟုတ်တဲ့လူတွေလည်းပါတဲ့အခါကျတော့ဥပဒေကြောင့်လည်းမဲပေးလို့မရအောင်နောက်တစ်ခုလုံတော့လုံနေလုံတော့လုံနေကတန်ယုံကိုသွားကိုသွားမှာအီးမေးလ်နဲ့လည်းလို့မရအောင်တန်ကိုသွားကိုသွားမှာပြီးရင်တောင်းရမယ်ပြီးရင်ပါမပါကြည့်ရမယ်မဲပေးလဲသူ့စီမှာလည်းသွားပြီးပေးရမယ်ဆိုတဲ့ဟာဖြစ်တဲ့အခါကျတော့သူတို့လည်းမဲပေးခွင့်နေဆုံးရှုံးတယ်ဒါကြောင့်မလို့ကျွန်တော်အနေနဲ့ပြောမှာဆိုရင်စစ်ဘေးရှောင်တွေကပြပမှာရောက်နေတဲ့ဒီအလုံသမားတွေအတွက်ကောမဲပေးနိုင်ဖို့ဆိုရင်ဥပဒေလုံတော့လုံနေတွေဟာတားထားတာတွေရှိသလိုခုနကလေဒီနိုင်ငံသားမှာရောက်နေတဲ့လူတွေဆိုတားထားသူဖြစ်သွားတာပေါ့ဗျာအကန့်အသတ်လို့ဖြစ်သွားတာအဲ့လိုအကန့်အသတ်တွေအတားအဆီးတွေကိုကျွန်တော်ဖြေပြုတ်လဲလို့ရတယ်ပြင်ဆင်ဖို့လို့နောက်တစ်ခုကလုံထုံးလုံလေးတွေကိုလွယ်ကူအောင်လုပ်ဖို့လို့ရတယ်မလုံနိုင်ဘူးဆိုရင်ပြပမှာရောက်နေတဲ့အားလုံးသိတဲ့အတိုင်းပဲ၅သန်းလောက်ကမဲပေးလို့ရမှာမဟုတ်ဘူးမဲဆန္ဒရှင်35သန်းရှိတဲ့ကောင်မှာ၅သန်းမဲပေးလို့မရဘူးဆိုတာဒါအင်မတန်ဆိုးတဲ့ကိစ္စပဲအားလုံးသိတဲ့အတိုင်းပဲနိုင်ငံသားမှာအခုမဲပေးလို့ဆိုတာ၄သန်းလောက်ပဲရှိတယ်အဲ့လားလဲအားလုံးသိတဲ့အတိုင်းပဲပညာတော်စင်နေနဲ့တန်ယူ၄သန်းလောက်ပေါင်းဝယ်လာပါရှိတယ်ပြီးခဲ့တဲ့ယူကောက်ပေါ်လို့အဲ့လားဟာနိုင်ငံသားပညာတော်စင်တွေနဲ့တကယ်တရားဝင်သွားတဲ့လူတွေနဲ့တန်ယုံမိသားစုတွေပဲပေးတာဆိုတော့မြန်မာနိုင်ငံရဲ့ယူကော့ဖို့နဲ့ပတ်သက်ပြီးဆိုရင်ဒီနိုင်ငံသားဖြစ်မှုနဲ့ပတ်သက်ပြီးဆိုရင်အများကြီးကျွန်တော်တို့စဉ်းစားပြီးလုပ်ဆောင်မယ်အားရရှိတယ်စစ်ဘေးရှောင်တွေမှာလည်းလုပ်ရမယ်ဒါကတော့ကျွန်တော်ပြီးတွင်းပါအောင်နောက်တစ်ခုကတော့ပါလာပြပမှာဆိုရင်လည်းပြပရောက်ဒီပင်လယ်ရခြားအလုပ်သမားတွေအတွက်လည်းကျွန်တော်တို့ဥပဒေမူပေါင်းတွေလုပ်ထုတ်လုပ်ပြီးပြင်ဖို့လိုတယ်လို့ပဲကျွန်တော်ဖြေချင်တယ်တားတာတော့မရှိဘူးတားဖြစ်နေတာကျွန်တော်ပြောတာရလားမသိဘူးနော်ကျေးဇူးတင်ပါတယ်ဆိုတော့ကျွန်တော်ရဲ့ဒီတင်ပြမှုကိုလည်းခင်ဗျားတို့ comment လဲအာစာရာတွေပါဖြစ်မှန်ကကျွန်တော်ရတင်ပြမှုဒီလောက်မှရောကျွန်တော်တို့ပြန်နားလိုက်ပါမယ်